ရှမ်းပြည်နယ်တောင်ပိုင်းအင်းလေးဒေသမှာဟေတီဟင်ရွက်တွေအဓိကစိုက်ပျိုးတဲ့ကျုံမျိုးတွေပါလက်ရှိအခြေရန်ထိနှိမ့်ညုံနေထားကြောင်းစားတောက်ရီရခက်ခဲရှိတဲ့ခြေရွာတွေရှိနေတယ်လို့တွားရှောင်လှူရန်တဲ့လူရှင်တွေစီကသိရပါရယ် ရှေ့ကြီးရေရှမ်းထားထွေးချောင်းအင်းလေးဒေသရှိခြေရွာတရာခုနဆက်တရွာကစိုက်ပျိုးရေးလှုပ်ဆောင်နေတဲ့ကျုံမျိုးတွေပါရင်းနှိမ့်ညုံနေဆဲဖြစ်တယ်လို့ဆိုပါရယ်လက်ရှိအင်းလေးဒေသခြေနေတဲ့ပတ်သက်လို့တွားရှောင်လှူရန်ထားထွေးပြုလုပ်နေတဲ့အောက်ပန်းကုန်စင်ပွဲရုံပိုင်ရှင်ဦးစနေမောင်မောင်ကရန်ကုန်မီဒီယာဂရုကိုခုလိုပဲပြောပါရယ် လက်ရှိအခြေအနေကတော့အင်းလေးကစင်းလိုက်ရေပြင်ပဲရှိတာဆိုတော့သူတို့ရဲ့စိုက်ပျိုးနယ်မြေတွေကျွန်းမျိုးတွေကလည်းတော်တော်များများရေဝင်ပြီးပျက်စီးသွားပြီဆိုတော့ဘယ်လိုခေါ်မလဲလုတ်ကင်စားတော့လို့မရတယ်အလူရှင်ကိုပဲမြုံနေတာပေါ့ဖြစ်နေတာပေါ့အဲ့တော့အလူရှင်ကလည်းဒီတရွာသွားပြီးနောက်နောက်နေ့တခြားတရွာရောက်သွားတာဆိုတော့လည်းအဒီရွာကအလူရှင်ကနောက်လာဖို့ကမသိကြတာမျိုးတွေရှိတယ်လေ ဆိုတော့ဇဝနေတော့နည်းနည်းသူတို့ခက်ခဲမှာပေါ့တချို့ဆိုကုန်းမြေပိုင်းမှာနေတဲ့လူတွေကအိမ်ကြီးတွေကနေနေအဲ့ဒီကအိမ်မှာမြုပ်သွားတော့လှေလည်းမရှိတဲ့လူတွေရှိတယ်။သွားအေးလာရေးပါသူတို့ကလှေမရှိတဲ့ကအင်းလေးကနေမှသွားလာလို့မရတာတွေရှိတယ်ဟိုဒီပေါ့။အနောက်မှာရှိလဲဆိုတော့ဒီဟိုရေတန့်ပြဿနာရှိတယ်။ရေကသူတို့ရေအဲတောက်တဲ့ကဝမ်းဝမ်းရှော့တာဝမ်းအဲ့လိုမျိုးဝမ်းရောဂါလေးတချို့ဖြစ်တ
လေးလည်းလိုတယ်အရေးကြီးတယ်ပေါ့အခြေခံကတော့ဒီစားတော့ကုန်လိုတာပေါ့သူတို့ကခောက်ခဲကြောက်ကြီးပဲဆိုလဲနေတိုင်းမစားနိုင်ဘူးလေအလူရှင်ကလာလူသွားတယ်ငါတက်တာကြီးပဲဆိုလဲနေတိုင်းမစားနိုင်သူတို့ကအသီးရွယ်စားတဲ့အမျိုးငါကောမှာဒါကြောင့်အင်းလေးဒေတာအနောက်တောင်ဘက်ရှိကျေးရွာတွေကိုဆန်ကုန်းစိမ့်နဲ့လူသုံးကုန်ပစ္စည်းတွေကိုဒီကနေ့မှဒုတိယအကြိမ်မြောက်တွားရောက်လှူရန်နေတယ်လို့ဦးစနေမောင်မောင်ကအခုလိုဆက်ပြောပြပါတယ်ဒီနေ့ကကျွန်တော်တို့ပုံမှန်စကေဂျူးအရဆိုရင်တော့စနေနေ့မှဒါမဲ့ဒီဘက်ကအလူရှင်တဦးပေါ်လာတာသူနဲ့အဲ့ဒါပေါင်းလူတာအပြားပင်ရွာတို့ပါလူရောက်ပေါက်နေတဲ့နေရာတွေပေါ့ကျွန်တော်တို့မှန်းထားတဲ့စရင်အရာတော့၄၅၆ရွာလောက်ရှိတယ်၄၅၆ရွာလောက်ရှိလောလောဆယ်ပြားပင်ရွာပြားပင်ရွာကိုအရင်သွားမယ်ပေါ့အဲ့ဒီကနေပြီးမှအဲ့ဒီနဲ့နီးဆက်တဲ့ဘေးရွာတွေပေါအောင်လည်းမသိဘူးအဲ့ဒီနေရာတွေသွားမှာပြားပင်ရွာကိုအရင်ကျွန်တော်တို့ကဒီအဓိကဟိုမိဖို့ကြောင့်တော့ကုံစိမ့်နေပေါ့အဲဥမာခေါ်ပြီးတော့ပန်းပွင့်နဲ့ချက်သွင်းကျွန်တော်တို့ရောင်းနေတဲ့ဟာတွေပါပဲချက်သွင်းနေချက်သွင်းဖြူနောက်ဖေုံဒီတို့ဒါဟင်ဒီဟင်းဒီဟင်းဝတ်တွေပါမယ်နောက်ကျွန်တော်တို့ရဲ့အလူရှင်အဖွဲထဲမှာကျွန်တော်ရေတံဘူးတွေပါမယ်ချန်နဲ့စီဝါပါမယ်ဆန်စီစားတချို့ပါမယ်စုံပါတယ်ကုံဒီအကုံစိမ့်ပုံ6ပါတာပေါ့ကျွန်တော်တို့လိုင်းကကုံစိမ့်ကို6လိုင်းပေါ့သူတို့ဘက်ကတော့တခြားခုနပြောတဲ့ခေါက်ဆွဲ6တို့ရေတံဘူးတို့ဒီမြို့သမီးသုံးလားစင်သုံးပစ္စည်းတွေလည်းပါတယ်လို့သိရတယ်ဆိုတော့ဒီတခြားလိုအပ်တဲ့သုံးဆောင်လေးတွေပါတော့ဗောပြီးခဲ့တဲ့ရက်ပိုင်းကပထမအကြိမ်လှူရန်ခဲ့ပြီးဖြစ်ကဒီကနေ့မှာတော့လူသူဝိုက်ရောက်နေပါတဲ့ကျေးရွာတွေကိုဆက်လက်တွားရောက်လှူရန်နေတယ်လို့ဆိုပါတယ်ဒါအပြင်အင်းလေးဒေတာဟောင်းရေကြချင်းကြမြင့်ထားချောက်စိုက်ပျိုးရေးလုပ်ငန်းအပါအဝင်ဒေတာခန့်တို့ရဲ့လုပ်ငန်းခွင်ပြန်လည်ဝင်ရောက်ဖို့ခက်ခဲနေထားချောက်နှစ်လစီမံခိန်းနဲ့ဆက်လက်လှူရန်သွားမယ်လို့သိရပါတယ်ရှင်